မင်္ဂလာပါရှင်ကျမတို့ဖူကြီးနေပါ TV ရွေးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ကချင်ပြည်နယ်မိုးမောက်မြို့နယ်လိုင်လွန်လီစောကျေးရွာအုပ်စုအတွင်းကမဒီရန်နယ်အောင်ကြရန်ရွာအနီးဝန်းကျင်ကိုစက်တင်ဘာလ25ရက်နေ့၄နာရီလောက်ကစစ်ကောင်စီကလေကြောင်းကနေဘုံသုံးကျင်ကျဲချတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကနေသိရပါတယ်မဒီရန်နယ်အောင်ကြရန်တိုက်ပွဲအတွင်းစစ်ကောင်စီတပ်ဘက်ကတရင်မှုအစ်စ်2ဦးအပြင်တပ်ဖွဲ့ဝင်အများအပြားသေဆုံးခဲ့ရာကြောင့် Jet Fighter 3စီးနဲ့3ကြော့ဘုံးလာကျဲတာလို့ KIA ရှေ့တန်းရဲဘော်တို့ကပြောပါရယ်စက်တင်ဘာလ24ရက်နေ့မနက်9နာရီလောက်ကနန်းပေါင်စစ်ကောင်စီလေယာဉ်ကွင်းကို KIA နဲ့ KPDF ပူးပေါင်းအဖွဲ့ကတရားခုံမမ4လုံးနဲ့တွားရောက်ပစ်ခတ်ခဲ့ရမှာလေယာဉ်တွေတန်းစီထားတဲ့နေရာကိုကြောက်ရောက်ပောက်ကွဲသွားတာကြောင့် F7M Jet Fighter 2စီးထိခိုက်ပျက်စီးသွားတယ်လို့ဆိုပါရယ်ဒါပြင်လေကြောင်းဆက်သွယ်ရေးရုံးချုပ်ကိုလက်နက်ကြီးကြီးတလုံးကြောက်ရောက်ပောက်ကွဲခဲ့ရမှာဆက်သွယ်ရေးပြတ်တောက်သွားခဲ့တယ်လို့လည်းဆိုပါရယ်စက်တင်ဘာလ22ရက်နေ့နေ့လယ်တနားရီလောက်ကဆိုဘရာဘုံပူရာကိုလမ်းဘက်မှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကိုကြားဖြတ်တိုက်ခိုက်ရမှာတိုင်ရင်းမှုအဆင့်တဦးနဲ့ရဲဘော်10ဦးသေဆုံးခဲ့ပြီးတော့လက်နက်ခဲယံအများအပြားကိုသိမ်းဆည်းရမိခဲ့တယ်လို့ဆိုပါရယ်တိုက်ပွဲအတွင်း KIA ဘက်က2ဦးကြာဆုံးပြီးစစ်ကောင်စီဘက်ကလမ်းပြအဖြစ်ခေါ်လာတဲ့အရသား2ဦးလည်းသေဆုံးခဲ့တယ်လို့ KIA ရှေ့တန်းရဲဘော်တွေစီကနေသိရပါတယ်ရှင်စကိုင်းတိုင်းမုံရွာမြို့အလဲရက်ကွက်အမှတ်1အထက်တန်းကြောင်းအနီးအထိုင်ချတက်ဆွဲထားတဲ့ရဲနဲ့ပြူစောထီတွေကိုစက်တင်ဘာလ25ရက်နေ့ညနေ9နာရီလောက်ကဒေသခံပြည်သူ့ကောက်ွယ်ရေးအဖွဲ့တွေကတိုက်ခိုက်ခဲ့တယ်လို့သိရပါတယ်လက်ပစ်ပုံးနဲ့ပစ်ခတ်တိုက်ခိုက်ရမှာရဲတပ်ဖွဲ့ဝင်2ဦးသေဆုံးပြီး2ဦးထိခိုက်ဒဏ်ရာရသွားတယ်လို့ Grand Eagle Force မုံရွာအဖွဲ့တာဝန်ရှိသူစီကနေသိရပါတယ်လက်ပစ်ပုံးနဲ့ပစ်ခတ်တိုက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီဘက်ကရန်တမ်းပစ်ခတ်တာတွေအပြင်အနီးအနားဝန်းကျင်ကိုအင်စည်းကားတွေနဲ့လက်ပတ်ရှာဖွေခဲ့ကြပေမဲ့ရဲဘော်တွေထိခိုက်သူမရှိဘဲအောင်မြင်စွာဆုတ်ခွာနိုင်ခဲ့တယ်လို့ဆိုပါတယ်အခုမစ်ရှင်ကို Grand Eagle Force မုံရွာငါးမြင့်ဆောင်ဘတ်ခတ်မုံရွာယူကြီးပျောက်ကြားတပ်ဖွဲ့ကနောင်မင်းသားကြီးမုံရွာအဖွဲ့တို့ပူးပေါင်းတိုက်ခိုက်ခဲ့တာလို့တာဝန်ရှိသူတွေကနေသိရပါတယ်ရှင်ပကံဒေသကိုခီးသွွားလာရောက်လဲပတ်တာမရှိသလောက်နှဲပါလာတဲ့အတွက်ခီးသွွားလုပ်ငန်းကိုမှီခိုလုတ်ကင်နေရတဲ့ဒေသခံတွေအလုံးလက်မဲ့တွေများပြလာသလိုပြပထွက်လုတ်လုတ်တာနဲ့တခြားလုပ်ငန်းတွေပြောင်းလဲလုတ်ကင်နေရတယ်လို့ဒေသခံတွေကပြောပါတယ်ဒီသတင်းကိုတော့ဝေဝေပြဖို့ထားပါတယ်ရှင်ပကံလိုနိုင်ငံခြားသားခီးသွွားတွေနဲ့ပြည်တွင်းကလာရောက်လည်ပတ်သူတွေကိုအပြေးအဝဆွဲဆောင်နိုင်တဲ့ဒေသမှာအာဏာသိမ်းနှစ်နှစ်ကျော်ကြာလာချိန်မှာတော့ခီးသွွားတွေလာရောက်လည်ပတ်မှုမရှိသလောက်နှဲပါသွားတယ်လို့သိရပါတယ်။ပကံကိုမိခိုပြီးစီးပွားရေးတွေလုပ်ကင်နေရတဲ့ဒေသခံတွေမှာလည်းအလုပ်ကင်ရှားပါတာနဲ့စာဝတ်နေရေးအတွက်အလုပ်ပြောင်းလုပ်တာနေဆက်ဒေသနဲ့ပြည်ပနိုင်ငံတွေကိုထွက်ပြီးအလုပ်လုပ်ကင်နေရတယ်လို့ပကံဒေသခံတွတ်တုတ်ကောင်းမောင်းသမားတစ်ယောက်ကပြောပြပါတယ်။ဟိုလုပ်ငန်းတွေကမရှိတော့တခြားအော်နိုင်ငံတွေတွားရလူတွေတွားကြတာပေါ့လေ။ဟိုလောက်ကန်တဲ့တွားရလူနဲ့ငွေကြေးဆွတဲ့လူနဲ့အဲ့လိုတွေဒီမှာကြတော့လေလုပ်ငန်းခေါ်သူကမရှိဘူးလေ။ရှိတယ်တော့လေဟိုတေတေကဟို7000လောက်ပေး၊3000လောက်ပေးနေဆိုတော့ဒီသားစုစားဝတ်နေရမပြေသေးကြတော့အဲ့လိုလေးတွေပေါ့။လုပ်ငန်းရှိရလေးတွေတွားကြတာကြအလုပ်လက်မဲ့တွေကတော့များတာပေါ့ဗျာ။အဲ့လိုမှတော့ဒီတန်းတလမှာတစ်ခေါက်နှစ်ခေါက်ပဲရတယ်။အကံမှာကဘာမှဒီပင်လုပ်ငန်းလုပ်ကင်စားတရားမရှိဘူးကြကျွန်တော်တို့မှမဟုတ်ပါဘူးကျန်တဲ့ဈေးတွေတွေလည်းဒီနှစ်ကတော်တော်လေးရောင်းရင်းဝယ်ရမကောင်းကြဘူးကြကဘာရဲ့ဖြစ်တယ်ရေဒီမှာရှိကုန်မရှိဘူးခုတည်းကျွန်တော်ညတော်တော်မှလုပ်နေရတာအဲ့ဒါညတော်တော်တသိန်းခွဲရပါတယ်ညတော်တော်ကဝင်လုပ်နေရတာပေါ့ပြည်ရင်ခီးသွားနေငယ်တော့လာရောက်လည်ပတ်နေတာမျိုးရှိပြီးကိုပိုင်ကဒါမှမဟုတ်ကြိုတင်ပြီးချိတ်ဆက်ထားတဲ့တုတ်တုတ်ကားတွေနဲ့လည်ပတ်နေကြတာဖြစ်လို့ပကံဖျားရီမှာဂိတ်ထိုးပြီးခီးတယ်ဆောင်ရတဲ့တုတ်တုတ်ရမောင်းနေအနေနဲ့ကတော့လုပ်ငန်းအဆင်မပြေဘူးလို့ဆိုပါရယ်။လက်ရှိပကံမှာတခြားဒေသကလာဖွင့်တဲ့ဆိုင်ကြီးတချို့သာဖွင့်လျောင်းချနေပြီးဒေသခံဆိုင်လေးတွေနဲ့ဈေးတွေတွေလည်းတိတ်မရှိဘူးလို့ဖျားဘူးတယောက်ကပြောပါရယ်။ပကံအရင်ကလိုမဟုတ်တော့ဘူးအခုကလေအနေခံလူတွေရောင်းတဲ့ဆိုင်တွေကလုံးဝအဲ့လိုမျိုးအယောင်ပါွာ။ရန်ကုန်ကလူတွေလိုပေါ့တခြားမြို့ကလူတွေကလာပြီးတော့ဆိုင်ကြီးကြီးဖွင့်နေမှအမပေါ့ဘူဖေးတို့ဘာတို့အဲ့လိုမျိုးတွေဖွင့်နေတခြားကလာဖွင့်တဲ့ဆိုင်တွေကပုံများလာအဲ့လိုဖြစ်လာတရပါဆိုင်နေပါလေဆိုဟင်းလည်းအရင်သူမတင်နိုင်တော့ဘူးဖီးယားတွေတော့အောင်လို့မြောင်းကလို့ပါအယောင်ပါလို့အဲ့လိုမျိုးယူပေးပါလားဈေးထက်ညံရောင်းတဲ့အန်ဒီတွေဆိုအဲ့လိုလေးပြောတာလူတွေကတိတ်ပြီးတော့အခုကဒီတိုင်းသိရမလားပေါ်ပင်လောက်သွားခြင်းလို့သာသွားနေတဲ့ပုံစံဖြစ်လာဖီးယားတွေကိုလည်းအကုန်လုံးဝင်လို့မရတော့ဘူးလေပြင်တဲ့ဟာတွေတချို့ဟာရှောက်ပြင်တာပြီးဖြစ်နေတိုင်းဖြစ်နေ
ဒီကလေးလာကလည်းပကန်ရှီဟောင်းနေမည်စုံအတွင်းမှာရေမြောင်းတူဖော်တာကိုဆယ်ရနှစ်အကြီးတွေအသုံးပြုခဲ့လို့ရှီဟောင်းတူဒေသနာဌာနကိုဝေဖန်မှုတွေရှိခဲ့ပါသေးတယ်။ရှီဟောင်းစီဒီပထိုးတွေကိုစစ်တုပ်ပြုပြင်တာနဲ့ရှီဟောင်းနေမည်အတွင်းမှာတရိစ္ဆာန်မွေးမြူတာတွေစာရာတွေကြောင့်လည်းရှီဟောင်းတူဒေသနာပညာရှင်တွေနဲ့စောင့်ကြည့်လေ့လာသူတွေကဝေဖန်နေကြတာပါ။ခီးသွွားလုပ်ငန်းလုပ်ကိုင်တဲ့ဒေသခံတချို့နဲ့လက်မှုဆိုင်လုပ်ငန်းပိုင်ရှင်တွေကလည်းလုပ်ငန်းပြောင်းလဲလုပ်ကိုင်နေကြရတယ်လို့ဒေသခံတွေစီကနေသိရပါဗျ။စတေမာနောက်ဆုံးပတ်တဲ့ပုပ္ပားဒေတာမှာဘာထွက်ပွဲရှိတဲ့အတွက်ခရီးတဲ့အနေချင်းလောက်တာပကံကိုဝင်ရောက်လည်ပတ်နေတယ်လို့ပြာဘူးတယောက်ကလည်းပြောပါတယ်။စစ်ကောင်စီလက်အောက်ခံဟိုတယ်နဲ့ကြီးသွားလာရေးဝန်ကြီးဌာနကတော့2023ဇန်နဝါရီနေ့စလို့ဇူလိုင်လအထိမှမြန်မာနိုင်ငံကိုနိုင်ငံတကာခရီးသွားဧည့်သည်စုစုပေါင်း6သိန်းကျော်ဝင်ရောက်ခဲ့ပြီးအရင်နှစ်နဲ့ရှင်ရင်ပြည်ပခရီးသွား9သိန်းကျော်ပိုမိုတိုးတက်လာတယ်လို့ထုတ်ပြန်ထားပါတယ်။ဒီကနေ့နှစ်ထက်မြန်မာနိုင်ငံကိုခရီးသွားဧည့်သည်တိုးတက်ဝင်ရောက်လာခဲ့တယ်လို့ဆိုပေမယ့်ကိုဗစ်ရောဂါနဲ့ဆက်အနာသိမှုမတိုင်ခင်2019ခုနှစ်တွေကမြန်မာနိုင်ငံကိုဝင်ရောက်ခဲ့တဲ့ခီးသွားဧည့်သည်4.5တန်ဝင်ကျင်နဲ့နှိုင်းယှဉ်ရင်တော့90ရာခိုင်နှုန်းဝင်ကျင်လောက်ရောကျနေတာဖြစ်ပါတယ်။ကျွန်မဝေပါ။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်နဲ့နန်းခမ်းကြားဆယ်လက်အနီးတစ်ဝိုက်ကိုစက်တင်ဘာလ25ရက်ည10နာရီကျော်လောက်ကစစ်ကောင်စီတပ်ဘက်ကလေကြောင်းကနေလာရောက်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကနေသိရပါဗျ။စစ်ကောင်စီနဲ့ TNL တို့တိုက်ပွဲဖြစ်ပွားရာဆယ်လက်အနီးတစ်ဝိုက်ကလိုက်ပြတ်တောင်မှာတကြိမ်လာရောက်ပုံကျဲပြီးနောက်နန်းဖက်ကာဘက်နဲ့တရ9မိုင်ဘက်ကပါလက်နက်ကြီးသေးဒရက်ဇက်ပစ်ခတ်နေတဲ့အပြင်ဒရုန်းတွေပါပါတယ်လို့ဒေသခံတဦးကပြောပါတယ်။စက်တင်ဘာလ25ရက်နေ့ည10နာရီလောက်ကမန္တလေးတရာဦးဘက်ကတက်လာတဲ့တိုက်လေယာဉ်3စီးမူဆယ်မြို့အနီးကိုပုံကျဲသွားတယ်လို့ KI ရှေ့တန်းသတင်းရင်းမြစ်ကလည်းဆိုပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ19ရက်နေ့ကစပြီးကုတ်ခိုင်မြို့နယ်မူဆယ်မြို့နယ်နန်းခမ်းမြို့နယ်နေဆက်ဆယ်လက်ရွာအနီးရစီကောင်းမှုနန်းကန်နန်းစင်အနီးတဝိုက်တောင်ကျောတွေမှာစစ်ကောင်စီနဲ့ TNL တို့အကြားတိုက်ပွဲတွေပြန်လည်ပြင်းထန်လာခဲ့တာလို့ဒေသခံတွေစီကနေသိရပါတယ်ရှင်။ဒီဗီဒီယိုမြင်တမ်းကြတဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။ကျမတို့ဖူးဦးရွယ်ပါ။